ရခုနှုံဝင်မာလာအတွင်းတတ်မှတ်နှုန်းထက် မောင်းနေဝင်ကိုရဆိုင်ခြင်းတို့ပြုလုပ်ထားတယ်လို့ရန်ကုန်တိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးချုပ်ကကဲမှုအာဏာပိုင်အဖွဲ့ကတွေ့ဖက်တွင်ရမှုဦးလာအောင်ကဆိုပါတယ်မိမိရဲ့အေးမိမိရဲ့နေရာကိုမြန်မြန်ရောက်ခြင်းကျွန်တော်တို့ကနားမှာထောက်ဘိုးတော်ကဘီအန်အရန်ဆိုးတယ်ဟဲ့လားနေမင်းကစားပြောတယ်အခုကျွန်တော်တို့ဒါကြောင့်စပယ်ရအောင်တတ်နိုင်နေမြတ်ကျွန်တော်လျှော့ချတာအဲ့ဒါပါဒါလည်
Kunalu, Jonja Yate Gari, Yo, Machia, Loda. Matata Sneka, Kayin Gapia, Lake Dima, Chija Yemuri Tabi, Yen Dwala, Sikan Popia Mugu, Jishubi, Leshi Wan BS Nemaro, Intelligent Transportation System, Lukore, Nibian Yane, Yen Dwala, Go Sanji Sine, Jimondi Alchinzi, Mountain Air Kauye, Sikan Lainamu, Matota Sapia Murigo, Matata Raba. This market. ဒီမောင်းတယောက်ချင်းစီရဲ့ဘီဟေဗီယာမောင်းနေပုံကြီးဟာညမှာရေးကြည့်ပါဒါကြောင့်သူ့ရဲ့မက်တန်ရက်ကော့ကအခုနောက်ပိုင်းမှာအခုကကျွန်တော်ဒေတာတစ်ခုအနေနဲ့ဒီမှာသင်ထားတယ်နောက်ခုနကတယ်လီမက်တစ်နဲ့ဒီစမတ်ကတ်နဲ့ချိတ်ဆက်လိုက်ကြည့်သူ့ရဲ့ဒရိုင်ဗင်းဘီဟေဗီယာဘယ်ကားအောင်မှာဘလို့မောင်းခဲ့ပြီးတော့ဘလို့အမူအကျင့်ရှိပြီးတော့ရင်တိုက်မှုကိုဘလို့ကျူးလွန်ခဲ့ရဆိုတဲ
ma pi du re si nin lo re bus ga lan chang a twa la cha myin chain mat tan yauk shi chain go ba gps nin ne ji shu nai aw lo saung twa me lu yangon nai data ji te yu bo saung ye ji chat ko ke mu a na bai phwe ga twe phat twin yin mu u la aw ga su ba de yangon myo bus scandia ga re ne ybd ybbc a sa shi de yin line chu ma gps nin ne bus ga mat tan yauk shi chain go to the transit for yangon application ga ni de sin phone နဲ့တိုက်ရိုက်ကြည့်ရှုနိုင်ပါတယ်။ရှန်ကုန်မြို့မှာရှင်းလိုင်းတရာကျော်နဲ့တနေ့ကိုရင်းစည်းရေ4400ကျော်ပြည်သူတွေနေဆင်သွားလာရေးအတွက်ပြည့်စွဲပေးလျက်ရှိပါတယ်။ကျွန်မကတော့ဆုမြတ်မိစောပါ။